ကျွန်တော်တို့ဒီခုနကလောပီးသားဒီ slide တစ်ခုရှိမယ်ပေါ့နော်ဒုတိယ slide ကစမ်းထားတာဆိုတော့ကျွန်တော်တို့တွေမလိုဘူးအဲ့တော့ဖြတ်ရှင်နေတဲ့ slide ပေါ် right click နေမယ်ပြီးရင်ကျွန်တော်တို့က delete slide ကိုယူလိုက်မယ်โอเคเนาะဟုတ်ပါနောက်တစ်ခုကကျွန်တော်တို့က slide ကိုနောက်ထပ်အစ်စ်လုပ်မှာဘယ်နှခုတောင်လုပ်မလဲဆိုတော့နောက်ထပ်ဒီ5ခုတောင် slide လုပ်မှာအဲ့တော့ slide 4ခုထပ်တောင်မယ်เนาะဘယ်လိုတောင်မလဲဆိုတော့ new slide ကိုပဲသွားလိုက်မယ် new slide ကိုတစ်ချက်နှိပ်လိုက်เนาะဒီမှာကျွန်တော်တို့ကแล้ว blank ကိုယူမယ်ဆိုရင် blank ကိုတစ်ချက်တိုက်တယ်ပေါ့เนาะ blank ဟာနောက်ထပ် slide ယူမယ် blank အဲနောက်ထပ် slide ယူမယ် blank နောက်ထပ် slide တစ်ခုယူမယ် blank ဟာအဲ့မှာ5ခုရှိတာ誒เนาะဒီ5ခုမှာကျွန်တော်တို့ကအဲဒီ slide 2ကနေစပြီးတော့ slide တွေစလဲရိုက်တော့မယ်เนาะဒီတစ်ခါကျွန်တော်တို့က slide တွေကို5ခုလုပ်မှာเนาะဒီလိုဒီ computer physics course ရဲ့သင်ကြားမယ့်ဘာသာရပ်တွေကိုကျွန်တော်တို့လုပ်ချင်တယ်အဲ့လိုပဲ test studio တစ်ချက်ယူလိုက်မယ်ပြီးရင်တို့ဒီမှာ fee ဆွဲလိုက်မယ်သူ့ကိုကျွန်တော်တို့ computer business core လို့ပေးလိုက်မယ်ဟုတ်ပြီဒါ slang လေးကိုကြည့်လိုက်အောင်မယ် control A လုပ်မယ် control shift ကိုဖိတာ greater than လေးကိုနှိပ်အော် computer business core ဟုတ်ပြီနော်အော် clear မကြဘူး clear ထားခြင်းနဲ့ then center ကိုယူလိုက်အလဲရောက်သွားပြီဟုတ်ပြီတကူကကျွန်တော်ကဖောင့်ဒီလိုလေးတွေ့ရမယ်ဒီကကျွန်တော်ညမာလူရိုက်ချင်တာဗျာညမာလူရိုက်ချင်တယ်ဆိုဒီမှာအဲ gravity body ဖြစ်နေတယ်အဲ့တော့ gravity body ကိုကျွန်တော်တို့ကမယူဘူးကျွန်တော်ညမာသားဖောင့်လေးတစ်ခုယူမယ်ဆိုတော့လောတယ်မယိုးဖလာပေါ့ဝင်းဝါလေးပဲယူချစို့ဟုတ်ပြီနော်ပြီးရင်တော့သင်ကြားညီဘာသာရများလို့ရေးလိုက်မယ်ဟုတ်ပြီစလုံးဖောင်းလေးကသေးနေတယ်စလောလုံးပဲကြီးကျင်နေဆိုရင်လည်းဒီမှာတစ်ချက်ပြလိုက်ပါတော့18သူ့ကို30နှစ်လောက်ထားလိုက်မှကြီးကောင်းမယ်ဟုတ်ပြီ30နှစ်လောက်နည်းနည်းလေးပြွတ်တီပြော်ရည်ဖြစ်နေတယ်ဖောင်းကအဲ့တော့ကျွန်တော်နည်းနည်းလေးမာလိုက်မယ်ရဘိုးဆိုပြီးလုပ်လိုက်မယ်အဲဟုတ်ပြီနော်ဒီမှာညီမသားရိုက်ပြီးဆိုတော့ဒီမှာအဲအနီမင်းကြောင်းနေရိုက်နေတယ်ဗောအနီမင်းကြောင်းနေဆိုတာစလုံးဖောင်းမှအနီလို့ပြောတာလေဟုတ်တာဗောကျွန်တော်တို့ကဒါသင်ကြားမိလို့ဒါရိုက်လိုက်တာတကယ်တမ်းအင်္ဂလိပ်စကားလုံးနေကိုရအင်္ဂလိပ်စကားလုံးနေရဒီအင်္ဂလိပ်စကားလုံးနေရဒီရဲ့ PowerPoint ရဲ့ dictionary ထဲမှာမပါဘူးတဲ့မပါတာဖြစ်တဲ့အတွက်သူတို့စစ်ဆေးလို့မရဘူးပေါ့နော်အဲ့ဒါမှားနေတယ်ဆိုပြီးတော့စလုံးပေါင်းမှားနေဆိုပြီးသူကအနီအောင်ကြီးနဲ့လာပြ grammar ဝါကျတိစောက်ပုံမှားနေတယ်အဲ grammar ဝါကျတိစောက်ပုံမှားနေတယ်ဆိုရင်ဟိုဟာနဲ့အစိမ်းအောင်နဲ့ပြတယ် Okay နော်အဲပြီးမှကျွန်တော်တို့ကနောက်ကနေပြီးတော့အဲဒီသင်ကြားမယ့်ဘာသာရပ်တွေကျွန်တော်တို့ကြိုက်မယ်เนาะအဲ့လိုပဲအောင် P7 အဲ P7 ပြီးတော့ကျွန်တော်တို့က introduction to Windows system Windows Microsoft Windows မှာအမြဲတမ်း S ပါတယ်เนาะပြီးရင် ENG Alliance English and ညီမ typing အဲစသဖြင့်အခုလိုမျိုးအလိုတွေရလိုက်မှာပေါ့နော်လောရဆင်တို့ကမာ slide တွေကိုတစ်ခုပြီးတစ်ခုလုပ်ပြီးပြီနော်ဒါ slide 1 1 slide 2 slide 3 slide 4 slide 5နော်အဲအဲ့ဒီရအောင်တို့ကအကြီးကျယ်ကျနေစဉ် F5 ကိုနှိပ်လိုက်မယ်ဩနောက်တစ်ခွက်ကိုပြောင်းနေတဲ့စဉ် space bar ဖြစ်ဖြစ်ဒါမှမဟုတ်ဟို left right arrow key ဖြစ်ဖြစ်နှိပ်လိုက်မယ်เนาะဟော space bar ဆိုလည်းပုတ်သွားပြီ right arrow key ကိုနှိပ်လည်းပြောင်းသွားပြီ okay เนาะဟောပြီးသွားပြီဆိုရင် another slide click to exit အဲ့လိုလုပ်ရအောင်เนาะခင်ဗျားဆင်တို့ကဒီဗီဒီယိုသင်ခန်းစာမှာစတင်ပြီးတော့ making slide ပေါ့ use slide လေးလောက်တာပါနောက်တော့ဗီဒီယိုသင်ခန်းစာတွေမှာ slide တွေကိုဂျာတဲ့အနေ transition တွေထည့်မယ်အဲစာတမ်း fab တွေထည့်မယ်ပေါ့เนาะပြုပြင်စရာရှိရတယ်အဲ့ဒီမှာနောက်တော့ဗီဒီယိုသင်ခန်းစာမှာပြန်လည်းပြုပြင်ကြမယ် okay